ู้จังตะชาดูอคักแค่ผิดนี่บะรู้เล่าออกมาเลยหรอล่ะตะชู่เคสอะไรโกก็เลิกฉินไปมั้ยเด้กู้จังตะชาดูอคักแค่ผิดนี่บะรู้เล่าออกมาโกก็เลิกฉินไปมั้ยอะเราเลิกไล่ตูเนี่ยอคักแค่ตัวมาด่าမျိုးเปล่าล่ะเนาะโกก็เดี๋ยวเอาเลิกฉินเลยตัวโกเลิกไล่ตะพัดตาอคักแค่ตัวมาอคักแค่ผิดนี่ဒီလိုမျိုးဆိုလို့ကျင်တာလားဟုတ်ပြီနော်ဒါကြောင့်ကျွန်တော်တို့ဝင်းဝင်းကိုကျွန်တော်တို့ကြည့်ကြည့်ပေါ့ကိုကတော့ဒါကိုလှုပ်ချင်နေတယ်တော်တော်အဲ့ဒီအရာကိုလှုပ်လိုက်ရင်တစ်ဖက်သားကခက်ခဲသွားမယ်ခက်ခဲဖြစ်နေမယ်ကိုကတော့အဆင်ပြေသွားမယ်တစ်ဖက်သားကတော့ခက်ခဲသွားမယ်ဒီလိုမျိုးပြောတာအဲ့တော့ကိုကလှုပ်ရင်ကောင်းမလားမလှုပ်ရင်ကောင်းမလားစဉ်းစားကိုလှုပ်လိုက်ရင်ကိုဖြစ်ချင်တာကိုလှုပ်လိုက်ရတဲ့အတွက်ကိုကအဆင်ပြေသွားမယ်တော်တော်တစ်ဖက်သားကတော့အဆင်မပြေသွားဘူးဟုတ်ပြီနော်တဖက်သားအစင်မပြေမှာခက်ခဲသွားမှာစိုးလို့ဆိုပြီးတော့မလုံရင်လေကိုလှုပ်ချင်တာကိုမလှုပ်ရပြန်ဘူးဆိုတော့ခုနပြောတဲ့ဝင်းဝင်းဆိုတဲ့ပေါင်ထဲမှာမဝင်ဖြစ်သွားတာပေါ့သူအစင်ပြေကိုအစင်မပြေကိုအစင်ပြေသူအစင်မပြေအဲ့တော့နီးလန်းကဘလို့ရှားမလဲနှစ်ဦးနှစ်ဖက်အစင်ပြေဖို့တော့ရှေ့မှာလည်းကျွန်တော်ပြောခဲ့ပြီလားနော်နှစ်ဦးနှစ်ဖက်အစင်ပြေမဲ့အရာအဲ့ဒီ point ကိုကျွန်တော်တို့စဉ်းစားငါလည်းအစင်ပြေသူလည်းမခက်ခဲအဲ့ဒီ point ကိုကျွန်တော်တို့ရှားရမယ်ဟုတ်ပြီနော်ငါလည်းငါလှုပ်ချင်တာငါလှုပ်ခွင့်ရမယ်အပြင်သူလည်းမခက်ခဲအောင်ငါဘယ်လိုလှုပ်မလဲဆိုတော့เนาะနောက်ထပ်ရှူတောင်းဘက်ကဥမာ A လည်းအဆင်မပြေ B လည်းအဆင်မပြေကျွန်တော် C ဆိုတဲ့ point ကိုစဉ်းစားဒီလိုမျိုးပြောချင်တာပေါ့ဟုတ်ပြီနော်အဲ့ဒါဆိုရင်တော့အဆင်ပြေပါတယ်ပုံပွင့်နေနေပြောရရင်နိုင်ငံရေးပါเนาะအဲ့တော့နိုင်ငံရေးပဲဖြစ်ဖြစ်စီးပွားရေးဖြစ်ဘာသာရေးပဲဖြစ်တစ်ခါလေကြရင်လှုပ်တင်လှုပ်ထိုက်တယ်လို့တည်တယ်ကိုစိတ်မှာကိုငါဒါလှုပ်တင်တယ်လှုပ်ထိုက်တယ်လို့ထင်ဘသူမျက်နှာမှာတခါလေးကြာရင် like ကြည့်နေထောက်နေရတယ်လို့ပေါ့နော်သူမျက်နှာလဲထောက်ဝသူစင်ပြေပါ့မလားသူခက်အဲ့မှာကိုလှုပ်ချင်တာမလှုပ်อ่ะအဲ့ခါကြာရင်ကိုအတွက်ကအစင်မပြေနိုင်ဘူးအဲ့တော့ကိုလှုပ်တဲ့လှုပ်ကအကျိုးရှိမှန်းသိကြတယ်ဆိုလို့ရှိရင်ကိုလှုပ်ချင်တာဘာလဲတော့မသိဘူးသို့သောအကျိုးရှိမယ်ဆိုတော့သိကြတယ်သူများကြိုက်တည်ဖြစ်စေမကြိုက်တည်ဖြစ်စေခက်ခဲတည်ဖြစ်စေဘာဖြစ်ဖြစ်အကျိုးအမှန်တကယ်ရှိမယ်ဆိုရင်လောက်ရမှာဖြစ်တယ်ဒါလေးကိုသိဖို့လိုအပ်ပါတယ်နော်ဥမာမြတ်စွာဘုရားကစကားပြောနည်းထဲမှာပြောတယ်လေမှန်ကန်တယ်အကျိုးရှိတယ်ဆိုလို့ရှိရင်သူများကမကြိုက်ဘူးနားမထောင်ခြင်းဘူးဆိုလို့ရှိရင်လာမှာပြောပါတဲ့အဲ့တော့အလုတ်ဖက်မှာလည်းဒီတိုင်းပဲငါလုတ်တဲ့လုတ်ကမှန်ကန်သလားလို့စဉ်းစားငါလုတ်တဲ့လုတ်ကအကျိုးရှိသလားလို့စဉ်းစားငါလုတ်ချင်တဲ့လုတ်ကမှန်လဲမှန်ကန်တယ်အကျိုးလည်းရှိတယ်ဆိုရင်ဘယ်သူကြိုက်ကြိုက်မကြိုက်ကြိုက်ငါလုတ်မယ်လို့ဆုံးဖြတ်ချက်ချလို့လည်းရပါတယ်ဟုတ်ပြီနော်โอเคအဲ့ဒီတော့မှန်ကန်တဲ့အကျိုးရှိတယ်အဲခုနကလည်းမေးတာလေးတစ်ခုတွေ့တယ်နေရာတိုင်းမှာအမှန်တရားကိုလက်ကင်ထားပြီးလှုပ်တင်သလားအဲ့တော့မှန်ကန်တယ်ဆိုတဲ့နောက်မှာခုနအကျိုးရှိတယ်ဆိုတဲ့အရာပါတယ်နော်တချို့ကိစ္စတွေမှာမှန်တယ်အကျိုးမရှိဘူးမှန်တဲ့အရာပဲအမှန်တရားပဲဒါဒါပေမဲ့အဲ့ဒါကိုပြောလိုက်လို့လှုပ်လိုက်လို့အကျိုးမရှိဘူးမှန်တော့အမှန်တရားပဲသို့တော့အကျိုးရုပ်တယ်ဒါမှမဟုတ်အမှန်တရားကြီးကိုခြားပြမှာအမှန်တရားကြီးကိုပြောမှာအကျိုးရုပ်သွားတာတွေရှိလားမရှိဘူးလားဆိုတော့သူကဘာလဲဆိုမှန်တယ်အကျိုးမရှိဒီလိုမျိုးသွားတာမှန်တယ်အကျိုးရှိတယ်ဒီလိုမျိုးနဲ့ကျွန်တော်တို့ခြေတက်မှာဖြစ်တယ်ဒါဆိုသဘောပေါက်မယ်လို့ထင်ပါတယ်နော်โอเคအဲ့တော့မိကုန်းတွေက၄နှစ်ပါတယ်နော်ဒါမှလည်းကျွန်တော်လည်း၄နှစ်ပြီမဲ့လည်းကျွန်တော်ကဟိုလေးလေးနက်နက်အတူလေးတွေပြောပြီမဲ့လည်းလာအဖြေကတော့ဒါပါပဲเนาะရှေးဝေးဝိုင်းပြီးတော့ပြောမနေပြီမဲ့အဖြေကတော့ဒါပဲဖြစ်ပါတယ်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်